မှာမြန်မာပြည်မှာကလူသက်တရားအရန်စီးပေါ်သွားတယ်လေလူသက်တရားအရန်စီးပေါ်သွားတော့လူတယောက်ကအချိန်ဘဝခန္ဓာအချိန်မျိုးတစ်ခုခုဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်တို့မရေရာနဲ့မလက်ပြန်အတွက်ဟိုမရေရာဆိုတာနိုင်ငံရေးစနစ်ကြောက်ပါမရေရာဆိုတာဒါပေမဲ့ကျွန်တော်တို့ရဲ့စိတ်တည်ရံနဲ့ကိုယ်နှလုံးသားကိုထားရှိတဲ့ယုံကြည်မှုအဲတဏိထံနေအရာတော့လက်ဖြံလေးအများကြီးရှိနေဦးမှာပါသို့တော့ကျွန်တော်တို့ဖြတ်တန်းနေရတဲ့လက်ရှိပြကတိအခြေအနေအရဒီစိတ်ဖက်စစ်အာဏာရှင်စိတ်ကောင်စီတွေကိုကောင်းကောင်းဒုက္ခပေးနေတဲ့လူအဲသူတို့ကိုပြက်ပြက်သားသားမမမမအဲဒီထိထိရောက်ရောက်တိုက်ခိုက်ချေမုံဒေါ်လာနေတဲ့လူဆိုရင်အသက်အန္တရာယ်ကရမ်းများတယ်ပေါ့လေအဲ့တော့လက်ဖြံဆိုတာမတိကြတဲ့အချိန်မှာကျွန်တော်မိတ်ဆွေတွေနဲ့ခင်လေးစားတဲ့သူတွေကိုဘာဖြစ်ဖြစ်ကိုချင်းချင်းတူချင်အောင်ပြည်ချင်းကြလိမ့်မှာပေါ့နော်ကျွန်တော်က celebrity လည်းမဟုတ်ဘူးမင်းသားမင်းသမီးလည်းမဟုတ်ဘူး academy ဆူရှင်လည်းမဟုတ်ဘူးစာရေးဆရာကြီးလည်းမဟုတ်ဘူးဘာဖြစ်ဖြစ်တမန်အကျော်သေးလေးကနေပြီးတော့စင်အမတန်းစင်ရနံပါရေလိုက်ထမ်းရောင်းရတဲ့အကျော်သေးလေးဘဝနေပြီးတော့အခုလိုဒီနေ့ဒီလိုမျိုးတိုင်းပြည်အတွက်ပြည်သူ့ဘက်တော်သားတယောက်အနေနဲ့တက်နိုင်တဲ့နေရာကအလုလုခွင့်ရလာတဲ့အနေထားလေးပုံမှာတချို့တချို့သောသူတွေကအသိချင်မှာပေါ့လေအဓိကကျွန်တော်ခွန်အားပေးချင်တာကဘလောက်ပဲစင်ရချို့တဲ့ပင်ပန်းနဲ့အနေထားဘဝလောကနဲ့ပြင်းပြင်းကြီးတွေကိုကြုံတွေ့ခဲ့ရပါစေတကယ်ဒီဇိုင်းမမတ်ယူသားဖြောက်မတ်ဆိုတာ ਨੇ ယုံကြည်ရဖို့သာဆိုင်လန့်မတ်တာလျှောက်လန့်မယ်ဆိုရင်တစုံတရာပေါ့ကျွန်တော်ပြောတဲ့အောင်မြင်မှုပေါ့အောင်မြင်မှုဆိုတာကိုယ့်ကိုယ်ကိုတတ်မှတ်တဲ့အောင်မြင်မှုဆိုတာเนาะကျွန်တော်လွန်ခဲ့တဲ့နှစ်30ကျော်35နှစ်လောက်ကကျွန်တော်ဟာခေါင်းပေါ်မှာဘန်းလေးတင်ပြီးတော့အကျော်လှည့်ရောင်းရတဲ့ဘဝနောက်ပြီးတော့ကျွန်တော်တတ်ထဲမှာတတ်စစ်တတ်ထဲမှာကျွန်တော်တောင်းဝန်ထမ်းဆောင်စရာကျွန်တော်ကိုကျွန်တော်လေမဖြစ်နိုင်တော့ဘူးလို့ယုံကြည်ရတဲ့ဟာလေဥမာဆိုရင်ကျွန်တော်ဟာတွေးမိတယ်အဲ့တော့လစာ1000ကျော်လောက်ပဲရှိတော့အဲ့ဒီကကွန်ပျူတာ1998 99 2000လောက်တုန်းကကွန်ပျူတာတစ်လုံးရဲ့ဈေးနှုန်းကကျွန်တော်ထင်တယ်အဲ့တော့သိန်း30-40လောက်ရှိမှထင်တယ်အဲ့တော့ကျွန်တော်ကိုကျွန်တော်ဘယ်လောက်သိငယ်ပါလဲဆိုတော့ကျွန်တော်ထမင်းမစားပဲလစာကိုစုမယ်ဆိုရင်တော့ကျွန်တော်2နှစ်လောက်စုမှကွန်ပျူတာလေးအရန်သုံးညင်းတဲ့ကွန်ပျူတာလေးကျွန်တော်ရနိုင်ပါပါလားငါဘဝတော့သွားပါပြီနော်ကျွန်တော်ထင်ခဲ့မိတယ်တွေးလေနောက်နိုင်ငံတကာကြီးအကြောင်းကိုကျွန်တော်ဆက်လောင်းနေရနေပြီးတော့မြင်ရတယ်။အရန်ตายရလာပါတော့ငါတို့ဘဝတသက်လုံးစွကျွံဘဝနဲ့တွားရတော့မှာဆိုတော့ငါဒီဘဝလွတ်လပ်တဲ့နိုင်ငံတွေတိုးတက်တဲ့နိုင်ငံတွေရောက်ပါမလားဆိုတော့ဆုံးရှုံးခဲ့တဲ့မျောလင့်ချက်တွေတကယ်တော့ကိုမထင်ဘူးဖြစ်မလာနိုင်ဘူးလို့ထင်တဲ့ဟာတွေဟာတကယ်တော့ကြိုးစားမယ်ဆိုရင်ဖြစ်လာနိုင်ခြင်းရှိပါလားဆိုတာကျွန်တော်လက်တွေ့အနေနဲ့ကျွန်တော်ပြောပြတော့เนาะအဲ့တော့တချို့ကကျွန်တော်မိတ်ဆွေတွေပြောတယ်ဒီချိန်မလွှဲမှန်းနဲ့လားတဲ့ဒီချိန်လွှဲလို့ရှိရင်လုတ်ချိန်တွေအေးမို့လို့တချို့တွေမကြည့်လိုက်နိုင်ဘူးတဲ့ဟောဆိုတော့ကျွန်တော်ကလည်းတမနယ်လုံးအလုံးမအောင်တောင်းလျှောက်တွေးဆုံပွဲတွေဆွေးနွေးပွဲတွေအဒီနဲ့တိတ်စီစီနေများနေတော့ကျွန်တော်အခုတောင်းလျှောက်ဒီရက်ပိုင်းတော့တင်ကျွန်တော်ပြောချင်တဲ့လူပိသားချင်တဲ့လူတယောက်အကြောင်းဆိုတဲ့ live အစီအစဉ်လေးပေါ့နော်3 channel 3ခုကတကယ်နဲ့ဖိနေပေးနေပါတယ်အခုလက်ရှိ viewer ကြည့်ရှုနေသူကျွန်တော်အခုဒီမှာကြည့်ရင်Facebook မှာက150လောက်ရှိတယ်နော်ဟိုမှာကTikTok မှာကလဲ3200ကျော်ကြည့်နေတယ်အဲ YouTube မှာကတော့နည်းတယ် YouTube မှာတော့60လောက်ပဲရှိပါတယ်ဒါလောလောဆယ် live မှာကျွန်တော်ကိုကြည့်ရှုနေတဲ့အဲမိတ်ဆွေတွေရှိကိုကျွန်တော်ပြောတာပေါ့ပြီးတော့ဒါတင်ထားမှာဆိုတော့ကျွန်တော်လူလေးကြည့်နိုင်ပါစေပေါ့နော်အဲ့တော့ကျွန်တော်ကအပုစမှာတင်ထားတဲ့အတိုင်း2003ခုနှစ်နဲ့2008ခုနှစ်ကြားကိုပဲကျွန်တော် highlight လုပ်ပြီးတော့ပြောသွားတော့မယ်2003ခုနှစ်အဲ့တော့2003ခုနှစ်မှာကျွန်တော်ကမနေ့ကပြောတဲ့နောက်ဆုံးပိတ်ပေါ့နော်အဲတထိန်တက်ကျွန်တော်တောင်ကြီးမြို့မှာကျွန်တော်ရောက်တယ်2003ခုနှစ်တောင်ကြီးရပါကအရှိပိုင်းတိုင်းစစ်တပ်နာကျုပ်ရဲ့ကရင်မရေထွက်တောင်ကုန်းကြီးဟိုအပေါ်အဆွန်ဆုံးလေးတဖြင်းဖြင်းတိုက်တဲ့ကျွန်တော်ဇေရန်တော့တင်ခဲ့ရတယ် withering height လို့အိမ်မျိုးကြီးပေါ့နော်လေစင်းတွေလေအီးတွေဒုံဝုန်တိုက်နေပြီတရက်အမြတမ်းချောက်တယ်ဆိုတော့ဒီရာရှိနိုင်ငံအိမ်ကြီးမှာကျွန်တော်တို့လင်မယားနှစ်ယောက်ရဲ့ခလေးလေးလာသားလေးရေပေါ့ကျွန်တော်ตาလေးရေပေါ့နေကြရတယ်ပေါ့အဲ့တော့တထိန်ရာရှိတယောက်အနေနဲ့ကျွန်တော်ကအဲ BNB very important person ခေါ်မှာပေါ့ဘိုးချုပ်ကြီးတွေခီးစင်တွေတောင်ကြီးပဲလာတဲ့အချိန်မှာကျွန်တော်က security guard တယောက်တင်ပေါ့အထူးလုံခြုံရေးရာရှိပေါ့ဗျာတထိန်ဆိုအမနေ့ကပွင့်နေပြောတော့အဟေးအဟန်နဲ့လူကြီးတယောက်ဆင်းလာတဲ့ကမ္ဘာဝယ်ဆုံးဒီ equipment အဖြူလေးကမ္ဘာကမ္ဘာမှာပတ်ထားတဲ့တထိန်တစ်စိတ်ကြီးနဲ့အရှိတဲ့ခရာဂျိုးကြီးလွယ်ထားတဲ့လူကြီးကိုတကားဖွင့်ပေးရလေးပြုတ်ပေးရတဲ့ဟိတ်ဟန်ပေါ့အဲ့ဒီအတွက်အဆောင်ရောင်နေနဲ့ထားတာတပိုင်းလူကြီးတွားလိုက်ရနားမှာကတ်လိုက်လာပြီးတော့ PSO နဲ့အတူတွဲပြီးတော့သူ့အတွက်အသက်အန္တရာယ်တစ်စုံတရာချင်းချောက်မှုတစ်စုံတရာဖြစ်လာခဲ့သည့်ရှိတော့
ကျွန်တော်တို့ကအနိကကာကွယ်ပေးရမယ်ဆိုတဲ့တက်ခိုက်ရေးကာကွယ်ရေးဒါအဓိတာဝန်အနိကထမ်းဆောင်ရတဲ့အနေထားပါပဲတထိန်ဆိုတာတကယ်တကယ်တော့တမတော်တထိန်ဆိုတာလေကျွန်တော်ဒီ2003-2005မှာကျွန်တော်ကအဲဘင်္ဂလားဒေ့ရှ်မှာရှိတဲ့ဘ ഹു တထိန်တက်မှာတွားပြီးတော့တင်ကြားခဲ့ရတဲ့လေ့ကျင့်ခဲ့ရတဲ့အနေထားအရဒီတက်ကြီးတစ်ထပ်လုံးတမတော်တရက်လုံးကိုဘယ်လိုမျိုးစီကံပိုင်းဆိုင်ရာတွေဘယ်လိုထိန်းသိမ်းရမလဲဘလိုမျိုးဒီစစ်နိုင်ငံတကာအဆင့်စစ်ပွဲကြီးတွေဖြစ်လာခင်တက်မလို့တက်ထင်းတွေကတက်ခဲ့ဒီဖွဲ့စည်းပုံတွေခုခံစစ်ခွာစစ်တွေစတဲ့ဒီခံခွာချီတိုက်စစ်စင်ရေးကြီးတွေမှာဘလိုမျိုးအရေးကြီးတဲ့အခမ်းအခဏာပါရတယ်ဒါတွေကိုတင်ကြားရတာဆိုတော့ဟိုတော်တော်ကိုလုံခြုံရေးရှုထိုင်းရတက်မလို့တရက်ဖွဲ့စည်းပုံရအရေးကြီးတဲ့အပိုင်းတွေကိုကျွန်တော်တို့ကတင်ခဲ့ရတယ်ပေါ့နော်ဒါပေမဲ့တင်ခဲ့ရတဲ့တင်ကြားပေးမှုပုံစံတွေကအရင်အဆင့်မြင့်လွန်အကြီးပြီးတော့လက်ရှိမြေပြင်မှာကျင့်သုံးနေရတဲ့တမတော်တထိန်တယောက်ရဲ့အဲ့ဒီကာလာကလှုပ်ဆောင်ချက်တွေကအရင်တင်ငယ်စရာကောင်းနေတယ်တင်ငယ်စရာကောင်းနေတယ်ဒါဘာကြောင့်ကျွန်တော်ပြောလဲဆိုတော့တင်ငယ်စရာကောင်းနေလို့ပေါ့ဗျာဟိုဂုံတိကာရှိရှိနေခွင့်ရတဲ့ရရှိတယောက်ရဲ့ပုံရိပ်မျိုးကျွန်တော်တို့မကြုံခဲ့ရဘူးကျွန်တော်ကလေနော်ခဏလေးပါရှိတာနဲ့ဖြစ်တယ်လို့လုပ်နေရတယ်ဆိုတော့ please excuse me လို့ပဲပြောအောင်ဖြစ်ပါတယ်နည်းနည်းလေးနေခွင့်ပွဲနေလို့ okayကျွန်တော်ဘလို့လွတ်နေရလဲဆိုတော့ရိုက်ပြလိုက်လို့ရှင်ကျွန်တော်မိတ်ဆွေတွေမျက်ရည်တွေဘူးတိလုံးလုံးကြာပါမယ်เนาะအဲ့တော့ဘာဖြစ်ဖြစ်လေးရှိတယ်နဲ့အကောင်းဆုံးပေါ့အဲ့တော့ဆက်ပြောချင်တာကအဲ့မှာ2003ခုနှစ်မှာကျွန်တော်ကတောင်ကြီးมาနေတယ်နေတော့ဟိုလူကြီးတဲ့နားပြပေါ့ဗျာနားပြပေါ့လိုက်ပြီးတော့ကိုကြီးဆောင်ရှောက်ဒါမှကျွန်တော်မြင်လာရတာကလေကျွန်တော်မျက်စိတွေမှာဆွဲနေတဲ့မြင်ကွင်းတစ်ခုကဗာလဲဆိုတော့အဲ့တော့ဘူချူကြီးမောင်အေးပေါ့အခုတော့လေဖြတ်ပြီးတော့ဘုံဒီဒီဒုက္ခဝေဒနာတွေခံစားနေရတဲ့အဲဒီမှာဘုဂျိုမူကြီးပေါ့ဒုတိယဘုဂျိုမူကြီးမောင်အေးပေါ့ခုတော့ဒီဖြတ်နေရှာတယ်လက်လက်တွန်းလဲပေါ်မှာသူနောင်နာတွေများရနေလိမ့်မလားပြည်သူတွေပို့သားတဲ့မေတ္တာကြောင့်သူတစ်ခုခုများခံစားနေရမလားတော့မသိဘူးပေါ့နော်အဲသူလုတ်ခဲ့တဲ့လူရက်တွေထဲမှာမှတ်ကြောက်တင်စရာပြည်သူရဲ့အသင်းနှလုံးမှာဂုံယူစရာဖြစ်စင်တော့မရှိခဲ့ဘူးလို့ကျွန်တော်တော့ထင်ပါတယ်သူရာထူးကြီးကြီးအများကြီးမြင့်ကြီးသူရခဲ့ရခဲ့လိမ့်မယ်ပိုင်ဆိုင်မှုတွေသူ့မှာ3ဘီလီယံတိုင်းသိန်းပေါင်းထောင်ပေါင်းချီပြီးတော့အင်ကြီးအိမ်ကောင်းတဲ့နော်လားသူ့သားစဉ်မျိုးဆက်အတွက်ငွေပေါင်းများများစွာသူခြံကောင်းခြံကန်းနိုင်လိမ့်မယ်ပေါ့နော်တိုးတော့သူ့မှာနောင်လာနောက်သားအဆက်ဆက်အတွက်ဟုတ်လားကျမကျွန်တော်ကဖြစ်ဘူဂျူမူကြီးမောင်အေးရဲ့မိဘသားပါမြစ်ပါဆိုပြီးတော့မြန်မာပြည်မှာလက်မထောင်ဝင်ကြားနိုင်ခွင့်တော့သူမတီးဆောက်ပေးနိုင်နိုင်ဘူးအကျွန်တော်ကတော့ဘာမှတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်သားမေကျွန်တော်တူသားမှာဘယ်နာသွားသွားဦးနေမျိုးစဉ်ရဲ့တူဦးနေမျိုးစဉ်ရဲ့သားလို့ပြောလိုက်တာနဲ့ကုညီမဲ့လူမရှာဘူးယုံကြည်တဲ့လူမရှိအောင်ဒီဂုံတိခါဘူချုံဆန်ပြောခဲ့တယ်လို့ပေါ့ကျုပ်ကိုတဲ့ဟိုဝင်ကြီးဆိုတဲ့ဂုံသူမမမောဘူးပေါ့နော်ဟိုသူကမမမောဘူးပေါ့နော်အဲ့လိုမျိုးပေါ့ကျွန်တော်လဲရဘူချုံကြီးတွေဘူမူးကြီးတွေဆိုတဲ့ဂုံထက်ကိုပြည်သူတို့ဆောင်းရှောက်ခဲ့တယ်ဆိုတဲ့ပြည်သူစစ်သားဖြစ်ခဲ့တယ်ပြည်သူကတလေးတစားတံပိုးထားချစ်ခင်မြန်လို့တယ်ဆိုတဲ့ဂုံပုတ်ဒါအမြင်ဆုံးပဲကျွန်တော်ဖြစ်ချင်တဲ့လူပိသသောလူတယောက်ဆိုတဲ့အထက်မှာလူပိသမှုကြောင့်လူပိသားသူချင်းချင်းကဂုံယူဝင်ကြွားခြင်းနဲ့တံမိုးထားခြင်းကိုရတဲ့ဂုံပိုးတော့ဘယ်ဟာမှမြင်လို့စရာမကောင်းဘူးကျွန်တော်ခုနိုင်ပြတာမတန်မြာလို့မြူဆစေခြင်းဘူဂျုံမူကြီးမောင်အေးသူ့နာမှာကျွန်တော်ကလုံရွေး security in charge officer တယောက်အနေနဲ့ကျွန်တော်လုပ်ခဲ့တယ်အဆင့်အရန်กว่าကြီးဒုတိယဘူဂျုံမူကြီးတယောက်ရဲ့အဆင့်ယာရုပိုင်ဆိုင်မှုအချိန်ကွာနဲ့ဘူဂျီတယောက်ရဲ့အဆင့်ယာရုအချိန်နေရနတာစီနဲ့ဤဘာမှမဆိုင်သူ့မှာလုပ်ပိုင်ခွင့်နဲ့ရှိရပိုင်ခွင့်နဲ့ရှိအမိန့်ပြပိုင်ခွင့်နဲ့ရှိနော်ကျွန်တော်ပြောချင်တဲ့ဂုံတိခါပုံမှာသူ့ရဲ့တံမိုးထားပုံနဲ့သူလက်ရှိရရှိနေတဲ့အနေထားကျွန်တော်လက်တစ်ချိန်မှာသူ့ကဲ့သို့ဒီ paralyze ဖြစ်ပြီးတော့လေဖြတ်ပြီးတော့လက်တွန်းလက်မှာကျွန်တော်နေခြင်းနဲ့နေရလိမ့်မယ်တိုးတော့ကျွန်တော်တော့ခြေတတ်နေပြီလေလက်သက်တာပါလုံးမှာကျွန်တော်နိုင်တဲ့လောက်အများအတွက်အမှန်တရားအတွက်ကောင်းမြတ်တဲ့စိတ်စေနာကိုခြေခံပြီးတော့ဘီတုမီတုမြေဝါရဲ့မြေဝန်းကိုမဆိုကျွန်တော်ရေးရဲကြည်ရဲတဲ့ဖြူးဖြူးဆင်းဆင်းပြုံးရဲတဲ့ဘယ်သူမှမဆိုကျွန်တော်ကရှောင်ပိုးပြီးတော့အခန်းအောင်းနေရမယ့်အနေထားမျိုးကျွန်တော်မှာမရှိဘူးမရှိအောင်လည်းအခုလေးတည်ဆောက်တယ်အခုဆိုသူဘိုးချုပ်မူကြီးသူတာပြည်သူအကျိုးစီးပွားကိုတကယ်ထမ်းဆောင်ခဲ့တဲ့ဗိုလ်ချုပ်ကြီးတယောက်ဖြစ်ခဲ့ရင်ခုလိုသူဆိုနာမကျန်းမဆမ်းမတန်ဖြစ်နေခြင်းဟာပြည်သူတွေကမိသားစုပို့ဟာဗိုလ်ဒုတိယဗိုလ်ချုပ်မူကြီးမောင်ကြီးအများဆုံးကျမ်းပါပါစေအာဒီပြည်သူကိုဆောင်ရှောက်ခဲ့တဲ့စစ်သားကောင်းကြီးတယောက်မို့လို့အများဆုံးကျမ်းပါပါစေဂွေနာမကင်းမသက်သာပါစေဆူတောင်းနေကြမှာပေါ့အခုကဆူတောင်းမှုဝေစာဝေးသူတော်ဘယ်နာပုံနေမှာမသိဒါတစ်ဖြတ်ခဲ့တဲ့တမိုင်းကြောင့်ပေါ့နော်အကျွန်တော်ပြောချင်တာကသူအဲ့ဒီဒီဒုတိယတမတော်ကာကွယ်ဦးစီးချုပ်ရာထူးနဲ့သူတောင်ကြီးကိုရောက်လာတဲ့အချိန်မှာကျွန်တော်မမေ့ရတဲ့မြင်ကွင်းပေါ့ဗျာခေါင်းထဲမှာဆွဲနေတဲ့မြင်ကွင်းပေါ့အဲ့တော့ဘာလဲဆိုတော့ဒီအချမ်းခံရဘိုလ်ချုပ်ထီးဦးတို့အဲ့တော့ဘိုလ်မှုချုပ်လောက်ပဲရှိဦးမယ်ထင်ပါတယ်ငယ်ပါသေးတယ်သူကအချိန်မှာလူကြီးတယောက်အနားမှာအလုံးပျာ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 းနဲ့တည်မလားဟိုတကယ်ကိုမျိုးဟို
ဟိုဘောင်းတော်ဒီစိတ်တော်ညိတ်ဒီမှာချက်ကနေဆိုနှခေါကမီးထောင်နဲ့မကပြပုံမှာတိမ့်ပြီးဖြစ်ရမယ်ဆိုတဲ့အပြုမူမျိုးနဲ့လူကြီးကတစ်ချက်မျက်ထောက်หนีလိုက်တာနဲ့အောက်ကပြဝှက်ဆင်းနေတဲ့ပုံစံတွေသူတို့အပြိုင်ဆိုင်ပေါ့ဗျာနသားဘာယာဝိုင်းလုကြတဲ့အခြေပေါ့လူကြီးတယောက်နားမှာကပ်ပြီးတော့တိုင်မှုတမောင်မူကနေတိုင်မှုဖြစ်ဖို့ဖြစ်ခွင့်ရဖို့ရေးလူကြီးကမျက်နှာသာရဖို့ရေးမိမတွေရဖို့ကတော်ဒီကတော်ကတော်တွေပေါ့ကျွန်တော်ကတော်ဆိုရတယ်ကတော်ဆိုတဲ့အသုံးလုံးပူချိုက်တာပေါ့နော်အဲ့တော့ပြပိသားသားစကားလေးပြောတော့နော်အဲ့တော့ကတော်တွေကလည်းအဲပြဟာပြီးတော့ဝိုင်းပြီးတော့ခါခါရလုံနေကြတဲ့အချိန်လေးကျွန်တော်မှတ်မိတယ်အဲ့တော့ဘုရုပ်သေးဦးလို့ပါလို့ရှိတယ်ကျွန်တော်ပြောနေပြောပါအချိန်မီအခုကျွန်တော်ပြောတဲ့အထက်မှာပါတဲ့နာမည်တွေမှရှိတဲ့ဘုရုပ်သေးဦးတို့ဘုရုပ်မောင်အီးတို့သူကတော်တွေတို့တနည်းနည်းတစ်ချိန်ချင်းမြန်မာပြည်ရဲ့တနည်းရမှာပြန်ဆုံးမှာပါမကြတော့ပါဘူးကျွန်တော်အခုပြောတဲ့စကားလေးကျွန်တော်တာဝန်ယူတယ်ကျွန်တော်ပြောခဲ့တဲ့ပြောဆိုခြင်းနဲ့ပတ်သက်လို့လေနော်ဒီဂုံတိခါပိုင်းဆိုင်ရာကျွန်တော်ထိခိုက်ပုတ်ခတ်တာတခုမှမရှိဘူးအမှန်နဲ့တရားနဲ့ပြည်သူအနာဂတ်တော့ကျွန်တော်ပြောတာအဲ့မှာကျွန်တော်ပြောချင်တာအဲ့တော့ကတော်တွေကပပာကြီးရှင်အဲကျွန်တော်ရှိပါကျွန်တော်ကြည့်နေတော့ကျွန်တော်ကလည်းအမေစင်းရဲတဲ့ဘဝလေလာခဲ့တဲ့လူလည်းဖြစ်တယ်ချီတင်ချီမြန်မာလည်းပဲငတ်ပြတ်ပြီးတော့ဘလောက်ငတ်လဲဆိုတော့ကျွန်တော်ဒီကယားပြည်နယ်ကီရနီပြည်နယ်ရဲ့စစ်စင်အေရီယာတစ်ခုမှာဆိုကျွန်တော်ကသမင်းမဆမ်းမရှိတော့လို့ဟိုးခွေအွန်ဆိုတဲ့ချောင်းယူကြီးအလဲမှာပေါက်နေတယ်မြေရိုင်းကြီးနေမြေရိုင်းဆိုလူတစ်ယောက်လောက်ရှိတယ်မြေရိုင်းကြီးနေကျွန်တော်စကားကားပါတော့မဟုတ်နော်ကျွန်တော်ပြောချင်တာကအနာကက်ကတော်ရဲ့အဲ့ဒီတထင်းဘဝမှာကျွန်တော်ကြုံရတဲ့အနေထားကိုအတွက်ကိုမြင်ရအောင်စီခြင်းလို့ကျွန်တော်နည်းနည်းတော့ပြန်ဆိုရဲအဲ့တော့ကယားပြည်နယ်ကရင်ပြည်နယ်ဟွေဦးအောင်ဆိုတဲ့ချောင်းနော်ဟွေပုံလောင်းဆိုတဲ့စခန်းမြောက်ခင်နေရာမှာဘို့ကျွန်တော်ပုံနေဘာတွေပေါ်လာလဲဘာတွေဘာတွေလုံနေလဲမသိဘူး sorry အေးတစ်တော့မှာကျွန်တော်နောက်ဆက်တွေရှိနေတယ်ကျွန်တော်ပုံမှာတခုခုလာနောက်ဆက်တွေရှိတယ်ထားလိုက်ပါတော့နော်အဲ့တော့ဟိုပြောချင်တာအဲ့မှာအရန်ငတ်ခဲ့တာဘလောက်ငတ်လဲဆိုတော့ရိတ်ခါကျွန်တော်တို့မလောက်တော့အေးမြက်ကြီးတွေကိုမြေရိုင်းကြီးတွေအဲ့တော့မြေရိုင်းကလူတစ်ယောက်လောက်ရှိတဲ့မြက်ကြီးတွေကိုကျွန်တော်ကတူတော့ဟိုးအမြင့်နာလေးရဲ့အလဲအဆန်အစုံလေးမှာအဖြူချောင်းလေးပါလေပင်ဦးချောင်းလေးခေါ်တော့အဖြူဦးချောင်းလေးအဲ့အဖြူကူချောင်းလေးတွေကိုတေးချာထွင်ထုတ်ထွင်ထုတ်ပြီးတေးချာထောင်းထုတ်ခုတ်ဖြစ်ပြီးတော့ကျွန်တော်အဲ့ဒါကိုရေထဲမှာမျောလာတဲ့ခိမ့်သေးသေးလေးတွေနဲ့ရောပြုတ်စားခဲ့တာကျွန်တော်3ရက်မှတ်မိတယ်ဆိုတာဟိုငတ်ခဲ့ဘူးတယ်ချီလင်းချင်းမြန်အရန်ငတ်ခဲ့ဘူးတာအဲ့တော့ဆန်မရှိသမင်းမစားလို့ဝင်းနေချုပ်စားကြလည်းမရှိဒီခုဝန်ချောင်းရိုးကထိုင်းနိုင်ငံပဲချမ်းမျောလာတဲ့သူများသုံးမိသားဒီစပြဘူးအခွန်လေးတွေရဲ့အနံ့လေးတွေကိုဖွင့်ပြီးတော့ရှူခဲ့ရတယ်ဘုရားဒါစစ်သေးသားဘုရားဘလောက်ငတ်ပြီးတော့ဘလောက်ထိဟိုကျွန်တော်တို့ခံစားခဲ့ရလဲဆိုတော့ကျွန်တော်ပြောပြတာကျွန်တော်တော့အရာရှိစင်းတော့ဒီလောက်ငတ်တယ်ဆိုမှတော့အောက်ချီရဲဘော်စစ်သေးသားကတော့ပြောမနေနဲ့တော့ဘလောက်ငတ်မလဲဆိုတာเนาะအဲ့တော့ကျွန်တော်ဆိုလိုချင်တာအဲ့ဒါနဲ့တက်ထိန်ဘုရားရောက်သွားပြီးတော့ဒီရတမလို့ကာကွယ်ဦးစိကျုံနာအနာပြာကြီးရဲ့မိသားစုနဲ့ခီးရေဝုန်းသွားကြရင်နိုင်နေနဲ့လာကြကြိုကြဆူကြသူတို့ဟီဟာနဲ့ဟိုသူတို့ဟိုက်ဟီကောက်ကောက်ကောက်တော့ဖနာလီနဲ့ကောက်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 ဆောက်ပြီးဘပိုင်ရှင်ဘူချုပ်ကြီးရှင်အဲသူတို့ပြောနေကျွန်တော်ကကြည်တာကြည်နေကျွန်တော်ကနည်းနည်းမြင်မြင်ရနည်းနည်းကတ်ဘာဆိုတော့ပထမဆုံးကကျွန်တော်ခံစားတာအောက်ချီအလွှာအင်ပတန်ဆင်းရဲပြီးတော့အင်ပတန်ဒုက္ခရောက်တဲ့တက်မလို့သားတွေနဲ့စစ်တီမိသားစုဝင်တွေဖက်ကကျွန်တော်ခံစားကိုလည်းဆင်းရဲတာပေါ်လာတာကိုယ်လေအောက်ချီရာရှိနေဘွားလာဆိုတော့ခံစားတော့ငါတို့အောက်ချီတက်သားတက်ဖွဲ့ရဲဘော်အိမ်တော်စုလိုင်းကန်းနေကြစုတ်ပြတ်တာပြီးတော့တခါလေစုတ်ပြတ်ချက်ကတော့နှိုင်းရဆရာမရှိအောင်စုတ်ပြတ်တာစင်းရင်ချက်ကတော့အရင်ကျွန်တော်တင်ခဲ့ဘူးတဲ့ရေတယ်ပြတ်စားတဲ့ကရောင်နှုန်းတော်ကြီးတမာတိဆိုတဲ့စကလုံးတော်ပြန်မြင်ပြီးတော့အဲ့ဒီလိုကဟိုဖွဲ့ခဲ့တဲ့စာကျူးကငါတို့လက်ထက်ချက်မှာတကယ်ဖြစ်လာနေပါလားနော်ဘာလို့စစ်သားအောက်ချီတကြတော့အရင်စုတ်ပြတ်တဲ့စင်းရင်ပြီးတော့ဒီလူကြီးနာဆိုတဲ့ဘုံချုပ်တွေဘူချုပ်တွေကတော်တွေကြတော့လေအာစိန်ရွှေအပြိုင်ဆိုင်ဗရက်တွေအပြိုင်ဆိုင်လက်ကုပ်တွေအပြိုင်ဆိုင်စံတိုးတွေအပြိုင်ဆိုင်အပြိုင်ဆိုင်လိုက်ကြတာနောက်ဆုံးဘလောက်ပြန်လဲဆိုမွေးပြန့်တင်းကြံမှုမှာအပြိုင်ဆိုင်ကြတာကတော်တွေနားတယောက်ဖြစ်သွားဟာမွေးလိုက်တာဘာရင်မွေးလဲမသိဘူးဒါကျွန်တော်ကစက်ပြာဆိုလို့ကာဗော်လစ်တောင်တိုက်နေတဲ့ကောင်မဟုတ်ဘူးလေရေအမွေးတဲ့အနေနဲ့ဆိုတော့ဟာဒီကတော်တယောက်ဖြစ်ဟာမွေးတာသူတို့ကလူနဲ့နှက်တယ်လားမသိနေနောက်တော့တိလာသူကတခိုးကြီးပြန်ပြီးဒီခိုးရတဲ့ဘန်နာလေးနဲ့သူတို့ကသုံးဆွဲနေကြတာနော်အဲ့ကျွန်တော်တို့ဘဝအဲ့လိုဖြစ်တော့အဲ့ဒီမှာကျွန်တော်ပြောချင်တာကတော်တယောက်ကဘူဂျူမင်းမောင်ကြီးသွားပြီးပပကြီးရှင်းတယ်တမီးတို့ဟိုဘာလဲအဲ့တော့ကကြောက်ကူသလားမသိဘူးဖခင်တဆူရှိတယ်အင်မတန်တကူကြည့်တယ်ဆိုတော့နည်းသူ့နေရာသွားဘဝတောင်ကျင်းနေသွားနည်းနည်းလှမ်းတယ်ကားကြီးရင်းနှန်းနေနဲ့သွားလို့ရှိရင်အချိန်နည်းနည်းပေးရတယ်အဲ့ဒါကိုအဲ့ကတော်တယောက်ကကတော်တယောက်ကသွားပြီးတော့ပပကြီးရှင်းတယ်တမီးတို့အဲ့ဖခင်သွားဖူးချင်းလို့ပါရှင်းတယ်ပပကြီးခွင့်ပြုပေးပါရှင်းတယ်ဒီကိတဲ့သူကတိပြီပေါ့ဒီဖျားဘူးလာခွင့်တောင်းနေဆိုကြတဲ့ကဘာလို့လာခွင့်တောင်းနေဆိုတာ
အဲ့အဲ့ဘုဂျုံကြီးမောင်ကြီးကတစ်ချက်လှည့်ပြီးအေးတဲ့လီပြန်ယူသွားလိုက်တယ်တခုံးမယ်တော့လီပြန်ယူသွားလိုက်ကျွန်တော်ကကြည့်အဲ့ချိန်မှာကျွန်တော်ကဘာလဲဆိုတော့သူတို့တွေဆွန့်ပစ်လို့ကြံခဲ့တဲ့ကျွန်တော်ရာရှိနော်သူတို့တွေဆွန့်ပစ်လို့ကြံခဲ့တဲ့ Snow Tower လေးတွေတချို့တစ်ခါလေးမတုံးတော့တဲ့ Snow Tower လေးယူပြီးတော့ကျွန်တော်တို့တထိန်ရာရှိတယောက်ကအဲ့ဒီချိန်မှာအခွင့်ထူးရတဲ့ဟာသူတို့မတုံးလို့ကြံခဲ့တော့တဲ့ Snow Tower လေးလောက်ပဲယူပြီးတော့အနံလေးရှိပြီးမျက်နှာလေးတုတ်ခွင့်မယ်ကျွန်တော်တို့ရှိတဲ့ဘဝပါနော်အဲအရာနဲ့လေးပြန်ယူသွားလိုက်ဆိုတော့နောက်မကြောက်အက်ကတော်လေးကတော့ကတော့ကတော့နဲ့ definite high ကြီးကိုစီစီပြီးတော့ရဟန်းကြီးစစ်တဲ့ရဟန်းကြီးပေါ်တဲပြီးတော့အဖျားကိုသူတို့အုပ်စုလိုက်သွားဖျားပူကြတယ်ကျွန်တော်ဒီမှာစဉ်းစားတယ်ပြည်သူတွေလည်းအယံစင်းရဲနေတယ်ငါတို့အောက်ခြေတပ်ဖွဲ့ဝင်စစ်တီအရာရှိတွေလည်းအယံမွဲတည်နေစားစရာတော့မရှိဘူးကျွန်တော်ပြောပြပါဘောကျွန်တော်တက်တက်မှာကွန်ပျူတာဆိုတာကင်ကွင်းရပါမလားလို့ကျွန်တော်တွေးခဲ့တယ်လို့ကွန်ပျူတာဆိုတာကိုကိုယ်ပိုင်ကင်ကွင်းရပါဘလားစာနည်းနည်းလေးကို1000နဲ့3000ကျော်ပဲရှိတော့အဲ့ကာလနော်အဲ့တော့ကျွန်တော်တို့အောက်ခြေအရန်ဆင်းရနေတယ်လို့ထက်ပိုင်းလွှာတယ်ကြာဘာကြောင့်ဖျားဖူးတာတော့စီရဟိုင်းရင်ကြီးနဲ့တစ်ခေါက်တစ်ခေါက်တက်ပြင်းသိန်း50သိန်း100ကုန်နဲ့ခီးစင်ကိုသူတို့ဖျားလေးဖူးတယ်တုံးနေနိုင်တာလေပေါ့နော်အဲ့ချိန်မှာအများပြည်သူသိကြတဲ့အတွင်းသတင်းတွေလည်းတကယ်မှန်နေပြနောက်မှTomorrow ဘာလို့မှရေးလာတဲ့အဲ့ဒီကဘူဂျုံမူကြီးတန်းရွှေတာသမီးတွေဘေးကိုဝင်သွားရင်ဘလောက်ဆိုင်တဲ့ဘလောက်တန်ဖိုးရှိရတယ်ယူသွားတယ်ပတ်စံမရှိဘူးဆိုတာတကယ်မှန်နေဗျ။နော်တကယ်မှန်နေဗျ။အဲ့ကာလာတွေဖြစ်နေတာတွေပေါ့။အရန်သူတို့ရဲ့အထက်ပိုင်းလောကထင်သလိုလှုပ်ထင်သလိုတောင်းညံ့နေတော့အောက်ခြေကတိုင်းမှုတတ်မှတ်မှုအစဉ်စဉ်ကရသမြငွေကြီးအကုန်ရှာပြီးတော့အထက်ကိုပေးဖို့ပေးဒါမှသူတို့ယာရုတီမြင်မှာယာရုစတူပါလေ။